ကျွန်တော်ကိုစိတ်ကူးထားတဲ့နေအိမ်တကမလို့အိမ်မျိုးတွေလူတိုင်းမှာမတူညီတဲ့အခြေခံရှိကြပါတယ်အိမ်တန်ဖိုးရဲ့30ရာရုံသာကနေဦးပေးချပြီးကြံငွေကို25နှစ်တိလာစင်ပေးချနိုင်တဲ့ယောမဘအိမ်အားချင်းငွေကိုရှောက်ထားလိုက်ပါကွန်ဒိုလာမီနီကွန်ဒိုလာရိုးရိုးတိုက်ခမ်းမလားချောင်းမိုးနဲ့လုံချင်းအိမ်သာတင်းနေအိမ်တကကိုရနေပဲဖွင့်လိုက်ပါ